ชิคกูยောက်ลาเนี่ยอตอเว้ยมึงอ่ะอลุทุกข์ปี้จริงเหรอวะโอ้ตนเราอ่ะดิโฟโชเลยลุกไปทุกข์ยောက်ละหนูอ่ะอโลทุกข์เลยตนโฟโชไม่ลุกတော့ဘူးလို့ဆုံးပြတ်တာလေဆရာไอ้ตะเกณฑ์โลเสียจนเอาลุกไปมั้ยสิงนัมเบอร์1ဥပဒေနဲ့လုပ်ကင်းတဲ့လူ။ဟဲ့။ဘာလို့ရှာရင်းကိုထားလဲငါ့မောင်လေးဖိုတိုကဘာမှမတူးကြပါလား။များတယ်။ဘိုးတော်လေးဗျာချက်ချင်းကြီးကဘလို့ပြောင်းလဲပါမလဲ။အခုဖိုတိုမှာစိုက်ကိုဝင်သွားပြီ။နော်မကြခင်သူယောက်ျားစိတ်ပြောင်းလို့မှာ။ဟဲ့ကျွန်တော်လူကျင်တာလဲအဲ့ဒါပဲ။နော်မမကြီးတို့နောက်တရားစားပြီးဝတ်ကျင်တာဝတ်တရားပြီ။ညီလေးကိုတပည့်တိုက်ချင်လို့ခေါ်လာ။ထိုက်ပါ။ဘာမှမကြောက်ပါနဲ့။တပည့်ကျန်တစ်ခွိတ်။တပည့်ကြီးပဲလား။ဘိုးလေးပါလေပါလား။အားပါပါလေပါလား။ဟေးရှိတယ်မဟုတ်ကုန်ထား။မဟာပြောတာပါဗျာဒီဝိုင်းကိုကျွန်တော်ရှင်းပါပါစိတ်တာတက်တက်နဲ့တကူလေအခုလိုမျိုးဒီများကိစ္စအရင်မှရှင်းရှင်းလေးတခါမှမလုပ်ဘူးအခုတော့မှကိုကိုကြောင့်အခုညီပေးလိုက်ရတာတက်တက်ပေးတဲ့လူနဲ့ယူတဲ့လူဘယ်သူကရမှာတင်လဲယူတဲ့လူကရတာပေါ့ရှင်းနေရဗျာတက်တက်မနေပြီပေးတဲ့လူကရတာဟာတက်တက်ပါဟာဘာကြီးကြတယ်လဲ။အိုးဦးကျော်တို့ဒီပေးတဲ့ဝန်စားလေးကိုမမလက်ကပို့ခိုင်းလိုက်လို့။ဟာအဲ့ဒီမမလက်ဆိုတော့ညောင်းနေပို့တဲ့ဆက်မှာ။ကျေပြော။တဲတဲကကိုယ့်ကိုစဉ်းစားကြည့်လို့ဒါပို့ပြရမို့လား။ဩတဲတဲပြောတဲ့ဒီဘက်ထိုးလာတာတွေ့လို့လေ။နောက်ကပြေးလိုက်လား။မဟုတ်တာတဲတဲရဲ့။ဩဦးကျော်ရဲ့အဲ့တော့ဒီပြေးလိုက်လာကြမလို့ပါဘူး။ကိုကိုကိုလည်းအသက်ကြီးနေပြီဆိုတော့လည်းသတိထားအောင်။ဟာအသက်ကြီးပြီမှမပြည့်စည်သေးပါဘူးတဲတဲရဲ့။ပြင်ဝင်ကိုရောက်ပါလေတဲတဲနဲ့တွေ့တော့ပို့ပြတော့တော့နုပြိုသွားသေးတယ်။တဲနဲ့တွေ့ရတယ်နုပြိုသွားတယ်။ဘာဆိုင်လို့လဲ။ဩဆိုင်တာပေါ့တဲတဲရဲ့ဆိုင်တာပေါ့ကိုကြီးရဲ့ဘွားလေ။ပြုတ်မဲမကြိုက်တဲ့နတ်ကတော်တပိုင်မိမိယာကြီးကြောင့်လှိုင်းပုတ်တဲ့တော့နေလောင်နဲ့ပန်းလို့နှောချောက်ခေးရပါတယ်ကွာ။ကိုကိုကျနာကိုကိုဖို့တုံမခေါ်နဲ့။နာမည်ရှိဟဲ။ကိုကြီးဖျက်တယ်လားလေ။ဩကျွန်တော်လက်ဖက်စင်ကပြန်ညိုင်းမင်းလေးဖေးဆိုင်ဘာသာလုပ်တာလဲလို့။ဩပကန်းကိုဖုံးသားဆက်တာဗျာ။ဟဲပကန်းတိကျအောင်ဖုံးဆက်ရတာ။အဲဆိုကိုချစ်လက်တွေကိုပါတယ်ညောင်းနေတော့မှာလေ။မညောင်းပါဘူးကျွန်တော်မညောင်းဘူးဗျာဖြစ်ဘူးနော်။ညီအာနာနေပြန်ပြီ။တရုံနေပြီမှာဘောလို့။အမောမလုပ်ပါနဲ့ကိုဖိုးထုတ်ရဲ။မလုပ်ပါနဲ့မညောင်းပါဘူးဆိုကိုဖိုးထုတ်ကလည်းဗျာ။ကိုပြန်ပြီကိုဖိုးထုတ်တယ်။နာမည်ရှိရင်ကြိုက်ဘူးတည့်ရ